오늘 물리죠 내일 당도 UAB. UAB with you on your journey of life. ဒီပါတယ်မေးစိမ်ပေါ့နော်ဟုတ်ဦးရှင်ကြီးအကကြိုင်နေပါတယ်ဒါရီတာကတော့ကိုစောပါအခုတော့ညောပါတယ်ဟိုမင်းမီကတော့ကစ်ကစ်ပေါ့ကိုခင်နိုင်လို့လည်းပါတယ်ဟုတ်ကဲ့ဒါတော့ဟိုညာကနေတက်လာတဲ့ပုံစံပေါ့နော်ဒီမှာဆောင်းလာနေတယ်ဟိုအဲ့ဒီအတွက်ဝက်စားတွေပါတယ်ပုံစံအစားပေါ့နော်ထီးတွေပါတယ်အစားဟုတ်လို့ပုံစံပြင်ဆင်ထားပါတယ် ဟိုဒီကတော့ဟိုအရင်နှုံးကဟိုရိုက်ခဲ့တဲ့ဇာတ်ကားဆိုတော့အဲ့တိုင်းပဲရိုက်တာနဲ့တူပါတယ်ရှင့်ဟိုဇက်ဟိုလေဘယ်လိုပုံမလဲဇက်ဟိုပလော့တရားအစားလေးဟုတ်ကဲ့အနေနဲ့ကတော့ဒီလိုကားရိုက်တာဒါနဲ့ဆိုရင်ရုပ်ရှင်ကားကြီးအနေနဲ့ဒီမိန်းထဲမှာရိုက်တဲ့ကားဒုတိယမြောက်ကားပေါ့ပထမတကားအဓိပတိလမ်းအခြေအားများပေါ့အခုဒီကဒုတိယကားပေါ့နော်ဟုတ်ဇက်လမ်းကတော့ ကတော့ဗာလဲဆိုတော့အခု okay ကလေးတွေအကုန်လုံးဒီတက်ကတူရဲ့အရသာဆိုတော့သူတို့ဒေသာမသိရဘူးဘာလို့ဆိုတော့ဘာသာရတစ်ခုချင်းတစ်ခုချင်းဒီမှာကိုယ်ပြဆန်းတာဆိုတာနေထိုင်ကြရတယ်အဲတော်တက်ကြလို့ရှိရင်လည်းအဲ့လိုမျိုးတပေါင်းတစ်စီးတည်းမရှိကြဘူးဟိုတော့ဆိုရင်တော့မဟုတ်ဘူးလေမိကြရဲ့အကုန်လုံးကဒီထဲကိုနောက်ဆုံးတက်တဲ့နဲ့စတော့တာနဲ့အကုန်လုံးကြရင်မိကြရဲ့အကုန်လုံးကဒီကိုယောက်လာကြရတာအဲ့လိုမျိုးအရသာကတမျိုးခ
စရိုက်တွေကိုသူရဲ့ချာမှာမဟုတ်ဘူးအဲ့ဒီဟာလေးကိုပြန်ပြီးတော့အဆောက်ဖို့ပြင်သဘောပါကတော့မနော်ကြီးကတော့ပါပဲကျွန်တော်မြင်လို့ပါဗျာနော်ဘာလဲပါတယ်ဘာလဲပါတယ်တစ်စိတ်မကတော့မင်းကတနေတတော်တော့အခါလေးမင်းတစ်ချက်တွားလိုက်တာအားလို့ဟောလဲရတယ်ဟာဟာဆော်ရီဟာဆော်ရီဟာရိုင်းရိုင်းရိုင်း